ရုရှားရဲ့ကျူးကျော်စစ်ကိုခံနေရတဲ့ယူကရိန်းစစ်ပွဲဟာတနေ့တခြားဆက်လက်ပြီးတော့ပြင်းထန်နေပါတယ်။ရက်တက်မသွားတဲ့စစ်ပွဲတွေကြောင့်ယူကရိန်းကနေတခြားနိုင်ငံတွေကိုထွက်ပြေးကြတဲ့ဒုက္ခတွေအများပြားလဲရှိနေပါတယ်။ရုရှားကျူးကျော်စစ်ကြောင့်အသက်လူထွက်ပြေးရတဲ့ယူကရိန်းဒုက္ခတွေအမျိုးသမီးတွေဘလို့ရှင်သန်ရက်တီနေကြပါတယ်။ယူကရိန်းမြန်မာလူမျိုးရေးတိုက်ပွဲနှိုင်းရှင်ချက်အစီအစဉ်ကနေဟောက်စာကတင်ဆက်မှာပါ။အခုမြင်တွေ့နေရတာကတော့ယူကရိန်းနိုင်ငံရဲ့မြို့တော်ဖြစ်တဲ့ခိမြို့မှာရုရှားကပစ်ခတ်လိုက်တဲ့တာဝဲပစ်ဒုံးကျည်တွေကြောင့်ပျက်စီးကျင်းပနေတဲ့မြင်ကွင်းတွေပဲဖြစ်ပါတယ်။ဒီမြို့ဟာဆိုရင်စစ်ပွဲစပြီးမကြာခင်မှာပဲအကြီးကျယ်တိုက်ခိုက်ခံရလို့လူပေါင်းများစွာတေဆုံးခဲ့ပြီးတော့ထောင်နဲ့ချီတဲ့ပြည်သူတွေဘေးလွရာကိုထွက်ပြေးခဲ့ရပါတယ်။အဲ့ဒီထဲမှာ၃နှစ်အရွယ်သားလေးနဲ့အတူခိမြို့ကနေအသက်လူပြီးထွက်ပြေးခဲ့ရတဲ့ယူကရိန်းနိုင်ငံသူလူမြစ်လာကိုယူကရိန်းမြန်မာလူမျိုးရေးတိုက်ပွဲနိုင်ရှင်ကျအစီအစဉ်ကနေဆက်သွယ်မေးမြန်းထားပါတယ်။သူမဟာ2015ခုနှစ်ဝန်းကျင်ကမြန်မာပြည်ကိုအလဲရောက်ဝှက်ပြီးတော့မြန်မာရိုးရာသတိတွေနဲ့ယဉ်နှိမ့်သူတွေလည်းဖြစ်ပါတယ်။သူမနေတဲ့မြို့ကိုရုရှားကစတင်တိုက်ခိုက်ချိန်မှာစစ်ပွဲထက်ကနေသူတို့တာမိဘယ်လိုနည်းနဲ့ထွက်ပြေးခဲ့ရသလဲ။နေရာတစ်မှာဘယ်လိုစင်ကော်မှုတွေနဲ့ကြုံနေရသလဲဆိုတာနဲ့အတူသူမနဲ့ယဉ်နှိမ့်ကျွမ်းဝင်ခဲ့မှုတဲ့မြန်မာပြည်သူပြည်သားအတွက်ဘယ်လိုသတင်းစကားတွေပြောခဲ့လဲဆိုတာကိုနားဆင်ကြအောင်ဗျာ။ Must to leave Ukraine.And we going to Romania. ဒီကမှာစစ်ပြစ်တော့ကျမနဲ့ကျမသားလေးနှစ်ယောက်တည်းခိမြို့တော်ကနေပြီးတော့ဘုံနဲ့နေကျမထွက်ပြေးခဲ့ကြရလေ။ကျမပိုင်းနဲ့တိုက်ခန်းနဲ့ကြောင်တကောင်တော့ဝမ်းနဲ့နဲ့ပဲထားခဲ့ရပါတယ်။ကျမတို့ပထမဆုံး Romania ကိုအရင်ထွက်ပြေးပါတယ်။အဲ့မှာတပတ်လောက်နေပြီးတော့ Israel နိုင်ငံသားနဲ့လက်ထပ်ထားတဲ့ကျမညီမမိသားစုကခေါ်လို့ Israel ဘက်ကိုလက်ရှိရောက်နေတာပါ။ကိုယ့်အိမ်ရောင်ကိုစွန့်ပြီးတော့တခြားမှနေနေရတာတိတ်ကိုခက်ခဲပါတယ်။ဘာသာစကားရဲ့အလုပ်ရဲမှာစိန်ခေါ်မှုတွေအများကြီးပါစကားမတက်တော့အောက်ခြေလုပ်ပဲလုပ်ရပါတယ်ပြီးတော့အစ္စရေးမှာကရုရှားကိုထောက်ခံတဲ့သူတွေလည်းရှိရလေတစ်ခါတစ်ခါကျမသားနဲ့လမ်းလျှောက်တွင်ကျမကိုရန်ဆားတဲ့သူတွေနဲ့တွေ့ရတယ်တဲ့ဒါကတော့သတိထားရမယ့်ကိစ္စတွေပေါ့နော်တချို့လူတွေကယူကရိန်းကိုထောက်ခံပေးမယ်လေတချို့ကတော့မထောက်ခံပါဘူးယူကရိန်းထဲကကျမတိုက်ခန်းမှာရှိတဲ့ကြောင်တော်ဘေးနားမှာရှိတဲ့လူကိုငှားပြီးတော့အစာကျွေးခိုင်းထားပါတယ်အဆောက်အုံကတော့ဒီရုရှားကပစ်လိုက်တဲ့ဒုံးကျည်တွေကြောင့်ရစရာမရှိအောင်ပျက်စီးသွားပါလေ။အခုလက်ရှိယူကရိန်းရဲ့ရှေ့တန်းကစစ်မြေပြင်တွေကျွန်မ fan region ကို Israel မှာနေပြီးတော့တက်နိုင်တဲ့လောက်ကူညီပေးနေတာပါ။ I never see like this so cool and in Bagan and in other place. ဒီမှာပြောတော့ကျွန်မ2015လောက်ကအလဲရောက်ပူပါတယ်။ဖျားရီရေကန်ကြီးတွေလူတွေအိမ်ဆောက်ပြီးတော့နေနေတာကကျွန်မတို့လုံးဝမမြင်ဘူးတဲ့အရာတွေပါ။တိတ်ကိုထူးဆန်းပါတယ်ပြီးတော့မြန်မာပြည်ကသူတွေကသူတို့ရဲ့ကိုယ်ပိုင်ပျော်ရွှင်မှုတွေရှိကြတယ်လို့ထင်တယ်ဘာလို့လဲဆိုရင်သူတို့တွေအများအားပြုံးနေကြတယ်လေကျွန်တော်တို့ယူကရိန်းကလူတွေကတော့မြန်မာပြည်ကလူတွေလိုမျိုးပြုံးနေတတ်ကြပါဘူးကျွန်မတို့အဲ့ဒါလည်းအထူးဆန်းပါတိတ်နှွေထွေးတယ်လို့လည်းခံစားရပါတယ်ကျမပြည်အကြောင်းကြားတော့ကျမတော်တော်ကိုစိတ်ထိတ်ခိုက်မိတယ်။နိုင်ငံတကာအကူအညီတွေကမမျှတာပါအောင်ရှင်။ယူကရိန်းလိုပဲမြန်မာပြည်ကိုကူညီပေးစေချင်ပါတယ်။ရုရှားကတော့တကယ့်ကိုမကောင်းဆိုးပါပါ။မြန်မာပြည်ကိုရုရှားရဲ့လက်နက်ထောက်ပံ့မှုတွေကိုရပ်တန့်ဖို့လိုပါတယ်။ကောင်းတဲ့သူတွေအတွက်လွတ်လွတ်လပ်လပ်နေထိုင်မှုအခွင့်အရေးပေးရပါမယ်။ပြည်သူတွေကသူတို့ကိုယ်ပိုင်ရွေးချယ်မှုတွေမွေးဖွားလာကြတဲ့သူတွေပါ။ဒီကနေ့ကမ္ဘာနိုင်ငံတွေအတွက်ပေးခြင်းတဲ့သတင်းစကားကတော့ရုရှားကိုရက်တန့်အောင်လို့လှုပ်ပေးကြပါလို့ရုရှားရဲ့လက်ဝကြီးအုပ်ထားတဲ့ဝါရာကိုချေမှုန်းပေးကြပါအဲ့လိုမလှုပ်ပေးနိုင်လို့ဆိုရင်လေယူကရိန်းတနိုင်ငံနဲ့ရောမဟုတ်ပါဘူးတခြားနိုင်ငံတွေကိုလည်းကူးဆက်လာပါလိမ့်မယ်လူတိုင်းကိုတည်ထားစေခြင်းတဲ့အချက်ကတော့ကမ္ဘာကြီးကိုကျမတို့ပဲပိုင်တာမဟုတ်ပါဘူးအားလုံးပိုင်တဲ့ကမ္ဘာမြေကြီးပါအခုကျမတို့တိုက်ပွဲဝင်နေတာကကျမတို့နိုင်ငံတစ်ခုတည်းအတွက်မဟုတ်ပါဘူးနိုင်ငံတွေအားလုံးအတွက်တိုက်ပွဲဝင်နေလို့ပြောချင်ပါတယ် butIt's touch every country, unfortunately.
ဒါကတော့ယူကရိန်းနိုင်ငံသူစစ်ပြေဒုက္ခတဲ့လူမြစ်လာကသူ့ရဲ့အတွေ့အကြုံတွေကိုပြောပြသွားတာပဲဖြစ်ပါတယ်နောက်တစ်ပတ်မှာလည်းဒီစီစင်မှာဘသူတွေကဘာအကြောင်းတွေဆွေးနွေးကြမလဲဆိုတာကိုစောင့်မျှော်ပေးကြပါခင်ဗျာကျွန်တော်ဟောင်းစာပါအမေရိကန်ပြည်တော်စုကနေတင်ဆက်ပေးခဲ့တာပါ